思い出がバカみたいバカみたいハローအားလုံးမင်္ဂလာပါသုံးတဲ့နေကျွန်တော်တို့နေပြပါအဲ့တော့ကျွန်တော်ဒီနေ့ကဒါနိုင်ငံလေးရောကျွန်တော်များလေးထည့်ထားတယ်ဒါဟာတာလေးရောနောက်မှာတပုံးတပုံးနဲ့ကျွန်တော်အဆုံးသတ်တာလေအဲ့တော့ဒါမနေ့ကလည်းဟာတာလေးကျွန်တော်များလေးထည့်ထားတယ်ဆိုတော့ဒီနေ့နိုင်ငံလေးဒီနေ့ဟာတော့ကျွန်တော်သွားဖို့ရှိတယ်အဲ့တော့ဒီနေ့ကတော့ဒါကျွန်တော်မတင်နာချာကြီးဖြစ်တဲ့ဆရာဦးဖုံးဒါလေးဝေဒါကုတ်တွေးဆုပ်တာအတော်ကြာပြီဆိုတော့ဒါစာပေဟောပွဲမှာသူဆိုးပြသွားတဲ့တချင်လေးကတအားနာထောင်းလုံးကောင်းနေဒါအဲ့နောက်မှာလည်းမနေ့ကဒါအင်းလေးကိုမွှေးချွေးသွားတဲ့လေးတရေဖြစ်သွားတဲ့အကြောင်းလေးကိုဒါတံဝယ်လေးကြီးဝတယ်ဆိုတော့ဟာတာလေးနဲ့ကျွန်တော်နေနေလေးဆောဆောလေးလေးကျွန်တော်ထည့်ထားရပါတယ်အဲ့တော့အဓိကမှားကျင်တာတော့ကျွန်တော်မျိုးကြီးဂျာမိုင်းယူဆိုင်ပါဆေးတဲ့မကြပါနဲ့ပြီးတော့ဒီ Omicron နဲ့တည်ထားပါအပြင်သွားတိုင်း mask up ပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်နောက်မှာဒီနေ့ဘလိုလေး reaction လုပ်ထားလဲဆိုတော့ကျွန်တော်ဒီကိုကြည့်လိုက်ရအောင် Let's go ကျွန်တော်တို့ပြည်သူလူထုကနိုင်ငံရေးနဲ့ပတ်သက်ရင်တိတ်အကင်းပါတယ်အားနေရလဲမဟုတ်ဘူးယူချင်အောင်ဆောင်ရလဲမဟုတ်ဘူးသူတို့ငဘောကြီးဆိုထိုင်ကြည့်နေတာအမေဆရာဦးကိုလည်းဟောင်းတယ်ဘယ်လောင်များတော်သူတောင်းသားတွေဟာနိုင်ငံရေးအကင်းပါလဲဆိုရင်ကိုကြီးမင်းညွန့်နဲ့ကျွန်တော်တို့ပျော်ဝယ်မြို့အနောက်ဘက်ကရွာလေးတရာကိုသွားတယ်ဗျတောင်ညောင်ကုန်းဆိုတဲ့ရွာကိုမြင့်ထူးတဲ့ဘိသိက်ဆရာတောသားပါတောသားကြီးပါတောသားမလို့အထင်မသေးနဲ့သူကျွန်တော်ကိုစိုးပြတဲ့တခြင်းကျွန်တော်အတန်လေးဖန်လာတယ်လေဆရာရှင်ဆရာတော်ကျွန်တော်ကိုကြည်သေးတယ်လေကိုဖုံးတော့ဘာလို့လုံနေတယ်လဲပေါ့တို့ကိုတော့ကြိုက်လွန်းလို့ပါရွေးတော့ဘွဲနဲ့ပတ်သက်တဲ့တချင်းလေးသူဆိုပြတယ်ကျွန်တော်တီးလုံးအလွတ်ဆိုပြပါရစေအချောင်ခိုးစားတဲ့ကြောင်ညိုဘားတွေပေါ့မြားလှတဲ့ထုပမာပြေဝဲမှန်ကန်ပါနော်ကျဆာလဆာမတရားတင်ပွဲလမ်းစဉ်လွဲကသစ္စာဖောက်လို့ရေခေါင်းလိုက်တယ်နော်ဟုတ်တယ်နော်အချောင်ခိုးစားတဲ့ကြောင်ညိုဘားတွေပေါ်များလာတဲ့ဒုဗမာပြေဝဲဖြတ်စားလက်စားမတရားတင်ပွဲလမ်းစဉ်လဲကတစ္စာဖောက်လို့ရေပြောလိုက်ပြန်တော့လေလူလူကြီးကောင်းစားကြဖို့တဲ့လှုပ်လိုက်ပြန်တော့လေလူတစုပဲကောင်းစားသွားကြတယ်တိုင်းပြည်အကျိုးကိုတော့ကြောင်ထိုးလို့သာတကယ်ပဲခြားကြလေနိုင်ငံရေးကိုဆွဲရောင်ပြတာကုတ်သွေးဆုပ်တာအတော်ကြာနေပြီကိုယ်ဟောလိုက်ပါဒီမင်းဒီဆိုဒီမမအဲကျွန်တော်စာသားလေးမေ့သွားလို့ပါကိုမြင့်တို့ကဘယ်လိုရေးလဲမသိဘူးဒီမင်းဒီဆိုမဟုတ်ဘူးမဟုတ်ဘူးရဒီမင်းဒီဆိုဒီအချိုးမျိုးနဲ့အဲ့လိုလုပ်ပါခင်ဗျာတချင်းများဒီမင်းဒီဆိုဒီအချိုးမျိုးနဲ့ဒီမိုးဒီလေဒီလူတွေကိုရွေးကောင်းမဲနဲ့ဖယ်ရှားရပါမယ်ဒီမိုကရေစီကွဲကဖြောက်တဲ့အချောင်သမားဝါဒကြာဆုံးရစေနဲ့ဟာလို့ဘယ်လိုကိုတိပေါ်ကြဆဲတင်ကိုရောမိုင်းရဲ့ဝတ္ထုတွေကပုံပြနေရလို့ပေါ့ခွေးကိုဘလောက်ပဲအယောင်ဆိုးထားထားဥတဲ့အခါခွေးဥတာခွေးလေးပဲနော်နော်အဲ့တော့မာလာဘူချင်ဆိုးလို့လုံနေရတယ်ကိုတိပဲနော်ဒါဆရာရဲ့ဟောပြောပွဲက2020လောက်ကလာမသိဘူးဟောပြောပွဲကလာဆရာဦးကိုနေမဆုံးခင်ရဆိုတော်တော်လေးကြာပြီခုကဖြစ်နေရတယ်ကိုတိပဲနော်အဲ့တော့ဒါအများကြီးပြောစရာမလိုဘူးအဲ့တော့နောက်မှလို့ကျွန်တော်ကဝန်တော်ပြတဲ့နေရာတော့ကျွန်တော်လည်းတိတ်တော့မတင်ချအောင်ဒီနေ့ဒါတို့အာဆီယံကိုယ်စားလှယ်ဥက္ကဋ္ဌလွှဲယူနေတဲ့ကမ္ဘောဒီးယားတို့စပြီးတော့တို့ဖွင့်နေတယ်လောလောဆယ်ကတော့ကျွန်တော်ဒါဝန်နံပေါင်းတွေကတော့မတက်ရောက်တော့ကျွန်တော်တို့ဘောဝန်တာပြီးဖြစ်ကြတယ်ဗောနော်အဲ့တော့နောက်မှကျွန်တော်တို့ဒါမလေးရလေတီးရေးဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟာတာလေးဗီဒီယိုထပ်ပေါ်တော့ကျွန်တော်ထည့်ရတယ်ဆက်ကြည့်လိုက်ရအောင်ကျွန်တော်တို့အားလုံးပဲမြင်လာပါခင်ဗျာဒီကနေ့တင်ဆက်ပေးတော်မူတဲ့ဒီမှာတော့မတရားအနာသိမေလူမယောင်နိုင်ရဲ့စစ်တပ်ရဲ့လေရင်တစင်းကပြတ်ချသွားတာကိုပြည်သူတွေအားလုံးမြင်တွေ့ရမှာဖြစ်ပါတယ်ထူးခြားတာကတော့ပြတ်ချသွားတဲ့လေရင်တစ်ဘက်က9နှစ်ကိုဖြစ်နေပါတယ်တိုက်ဆက်ဆိုင်ပါပဲမနှက်ဖြန်ဆိုရင်ချဲထွက်မနေတဲ့ဖြစ်ပါတယ်ချဲထွက်မနေအဲ့ဒါကြောင့်ပြည်သူတွေအနေနဲ့9နှစ်ကိုပတ်လည်ထိုးချင်ထိုးတဲထိုးချင်ထိုးပတ်ထိုးချင်ထိုးလို့လည်းရပါတယ်မြန်မာပြည်မှာဆိုရင်900နှစ်နိုင်1000နှစ်နိုင်ထိုင်းမှာဆိုရင်တော့30နှစ်နိုင်20နှစ်နိုင်ရောက်ထိုးရမှုလေနှိုးစော်တိုက်တွန်းလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်လို့နောက်ဆုံးပြောပါတော့
ကျွန်တော်ဒီနေ့တို့ကျွန်တော်မျိုးတွေရှိပိုင်းမှာဒါကျွန်တော်နိုင်ငံရေးမတင်တာကြရင်ဖြစ်တဲ့ဆရာဥပဒေတို့ပြောထားတဲ့အရန်အောင်လို့ကောင်းတဲ့ချင်းလေးတွေဒါမနေ့ရ IC ကိုနေမအောင်အောင်အမှုလိုက်လို့မရတဲ့ဒါအင်းထဲကိုငုံချိုးသွားတဲ့ဒီတရေကဒီတရေဖြစ်သွားတယ်ဆိုတဲ့အကြောင်းလေးကိုပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်စုံစုံလေးလေးထည့်ထားတယ်အဲ့တော့နောက်မှလည်းဒါကျွန်တော်မျိုးတွေအိတ်ခါနေဒီမှာခဏတာစိတ်မောတွေပြည်သေးတယ်ဒါကိုမွန်ကျွေးဟာတာလေးနဲ့ကိုတူပေါ့တို့ဟာတာလေးနှစ်ပုတ်လောက်နဲ့ကျွန်တော်အဆုံးသတ်တာပေါ့နော်အဲ့တော့ချင်းချီလို့နေကျွန်တော်တို့က
အမဘုံနေဒီမီနောက်တနာယုံမှလာပြပတ်တီးနေပြန်လာတယ်မဟုတ်ဘူးလေအလုပ်တာလေမနှောင်းကြီးသားလေးထားပြီးတော့မဖောက်ပြန်နေတာလေမဟုတ်ဘူးလေနော်နေအဲ့တော့ပြဿနာကိုနေအကြီးကြီးလောက်လိုက်တာနေပြဿနာကိုအကြီးကြီးလောက်ပြီးတော့တသက်မှတ်ပြဿနာတခုကိုနေဆွတ်ချဲပြီးတော့ငါ့ကိုမရရတာကြတော့နေတသက်မှတ်ခေါင်းတင်တက်ပြကြိုက်ဒီကြတော့မြင့်ကတရားစောတော့မနိုင်ဘူးမင်းစိတ်နဲ့နေငါ့ကိုလှုပ်တာနော်တရားစောတော့မှနေငါ့ကမြင့်ကပုံမှန်ပုံမှန်ကြောင်းတယ်တရားစောတော့ဘောဘောချောက်ပါမသိဘူးလေခင်ဗျားရောက်ရိုက်တာခေါင်းမရိုက်တယ်ကျွန်တော်ဘာလို့လို့လဲငါကောင်းနေမကြခနာတွေရိုက်ပြီးတော့ခေါင်းကိုမတိန်ကျင်လို့လှုပ်နေလို့မြို့ကပုံမှန်တော့ဆိုလို့တရားစုံမလို့ပြောတာဟာနော်ငါလည်းစိတ်မနှံနိုင်ဘူးဖြစ်နေတာပါဒီချိန်ကြီးကို့ကိုတလောက်ဒီနှိမ့်ဆန်နေတာတော့ပဲငါအနားမှာတွဲကပ်ပြီးတော့တော့အကိုခုံးခုံးနေတာငါဟုတ်ကဲ့ဒါမှဘူဘူးကပိုက်ကပ်ပြီးတော့မှအခုတရုတ်ကနဲ့အဖြစ်မျိုးကိုငါလုံနေတာပေါင်းပေးနေတာဒီချိန်ကြီးငါဒီပုံမှန်ကြီးနဲ့မျက်နှာကြီးညိုးမနေတိုင်းနဲ့စဉ်းစားတော့ပြရင်တော့ဘာရောကလည်းဖြစ်လာပြီးတော့ဘယ်နေရာဘာဖြစ်လာလို့ဖြစ်လာလဲလို့တော့ငါပြောလို့ရအောင်မဟုတ်မိမနဲ့စဉ်းစားမသွားနဲ့တော့ငါစိတ်ကမတော်လို့ငါဘယ်တင်းချင်းလုံးသွားမှာတလုံးမျက်နှာကြီးကြည့်ညိုးပုံနေတဲ့ကိစ္စကိုငါစိတ်ကမတော်ဘဲနဲ့ငါအိမ်ထဲမှာကြိတ်ကူရမှာဒါပိုးစိတ်ကြိတ်တာမဟုတ်ဘူးနော်နေဘောကြောင့်ငါပြောပြတာပြဿနာတစ်ခုပြီးပြီဆိုရင်ချစ်ပါလက်ပါမလုပ်ပါနဲ့လုပ်ပါနဲ့နော်ညင်စကားတွေလည်းငါတော်တော်မတိန်နားထောင်နေတဲ့ကြားထဲရအောင်နင်မထင်မထင်သလိုလုပ်တာနင်ငါ့ဟုတ်လားငါရင်ထဲရမြစ်တာစင်စရာတွေကိုလည်းအပြည့်အဝမတော်တော့နေအောင်မှာပဲသုံးခွက်တစ်ခွက်တည်းတော့ကျိုးပေါက်ပေးပါဟာငါတောင်းပန်ပါတယ်နင်သုံးခွက်တစ်ခွက်တော့ကျိုးပေါက်ပါနော်ဟဲ့ပါတဲ့ချင်းနဲ့အုံဒီနဲ့လူထားလိုက်ကောလက်ဇင်းနဲ့အုံဒီနဲ့လူအောင်ဒါခလေးပိုက်ပြတာမဟုတ်ဘူးနော်ခလေးပိုက်ပြမှလူရတာကောလက်ဇင်းနဲ့အုံဒီဆိုတာငါမျက်နှာတစ်ခုလုံးကညိုးပုတ်သွားတာငါခလေးပိုက်ပြတာမဟုတ်တာငါဒါတော့လူလို့ရမလားဟာဒါတော့ဆက်ကျင်နေတယ်မိမနောက်ကတော့ကိုတို့ရဲ့ချင်းနဲ့တော့ပေါ့ဒီလိုက်နေတယ်အဲ့တော့ကျွန်တော်မျိုးတွေဒါအိတ်ခံနေမှာလားနည်းနည်းလေးတော့ဒါတဘောတော့ကြည့်ရရတယ်ဆိုပြီးစိတ်မိုးတွေပြရတော့လားဒါကုံမွန်းညိုတွေမိမဘလောက်နိုင်လဲဆိုတော့နော်ငါ့ရဲ့မြစ်တာတွေကိုနေအသေးမပြည့်နေပါသုံးခွက်တစ်ခွက်တော့ကျိုးတော့ပြီပါခေါင်းကြီးတို့နော်မိမနိုင်ရင်ဒီနေ့နဲ့နေကြည့်တာတော့အဲ့တော့နောက်မှာကျွန်တော်တို့မိကလေးတွေအသေးဆက်ပြတဲ့ဟိုတော့ကဒါကိုချူပြောဟာလေးကိုကိုတို့ပေါ့ဘလိုတွေပြန်ပြီးတော့နောက်ထပ်ရဆိုတော့ဟိုတော့ကလည်းကျွန်တော်တင်ပေးဦးပါတယ်အဲ့တော့တစ်ချက်လောက်ပြန်ပြီးတော့ကြည့်လိုက်ရအောင်ပြန်နော်君の虜になってしまえばきっとこの夏は充実するのもっともう戻れなくたって忘れないででも気持ちを伝えてしまえばいつかこの夢は覚めてしまうだろうな青い毛が揺れる街角ဒီနေ့တော့ဒါအများကြီးလဲကျွန်တော်အားမရဘူးကျွန်တော်နေ့ရက်လေးပြောနေကြပါကျွန်တော်မျိုးတွေဘယ်လိုဆိုတော့ကျွန်တော်တို့ vision လောက်ရတယ်ဆိုတာဘယ်လိုပြောလဲစိတ်ပါလက်ပါလောက်ရတာဘောနော်ဒီနေ့လဲဒါကျွန်တော်ဗီဒီယိုလေးရှာမြန်ရင်ကျွန်တော်တော်လေးအားမရဘူးကျွန်တော်မျိုးတွေအမှန်ကြီးလို့အများကြီးကျွန်တော်ချပြချင်တာဘောနော်ဒါရှေးပိုင်းမှာနိုင်ငံရေးနောက်ပိုင်းမှာတော့ရှီစရာလေးစစုံလေးလေးနေဆိုတော့အဲ့တော့ဒီကျွန်တော်မျိုးလေးပြောနေကြတဲ့အတိုင်းပဲကျွန်တော်တို့အာနာရှင်ကိုတွန်းနံမှုစနေအောက်ကနေဒါအိတ်ခံဒီမှာကျွန်တော်မျိုးတွေမောင်နှမတွေတပုတ်လောက်ကြီးလို့ဒါစိတ်မောတွေရေးရတယ်ဆိုရင်ပဲခဏတာစိတ်မောတွေပြရတော့ပြန်တယ်အဲ့တော့ကျွန်တော်ပြောရတဲ့အတိုင်းပဲကျမ်းမာကြီးယူဆိုင်ပါစိတ်ထဲမှာကြောက်ပါနဲ့ကျွန်တော်တို့ကျမ်းမာမှာကျွန်တော်လွှင့်ချင်ရင်လုပ်လို့ရမှာအဲ့တော့ဘယ်တော့သွားသတိရှိပါမတ်စတာပါလို့ကျွန်တော်ပြောနေတယ်အဲ့တော့နောက်နေ့ဒီမှာလည်းဒီထိတ်ကောင်းတဲ့ဗီဒီယိုလေးတွေကိုကျွန်တော်စူးစမ်းရှာဖွေပြီးတော့လူချင်းမင်းရဲ့ရှေ့မှာကိုကျွန်တော်ဒေးဗစ်ကိုချုပ်ချနေစဉ်အတုံးတော်ခံကိုကျွန်တော်ပြန်လာခဲ့ပါတော့နော်ဒီနေ့ဖို့ဒီလောက်ပဲ bye bye see you next video